မြမတို့ကိုအဲ16နှစ်ထိကိုစေယုံမှာပဲစေယုံကအဲဆံဝန်နေအတွက်သူတို့ပေးရတိုက်ခန်းရှိအဲအဲ့မှာပဲညီမတို့16နှစ်လုံးလုံးနေလာခဲ့ရတာနေလာခဲ့တာဟုတ်သူတို့အာမမေတို့မပေါဆံမရနေပေါ့ဘာလို့ဆိုတော့ကျမကြီးအတွက်ကိုစိတ်မချတဲ့အတွက်ကြောင့်သူတို့16နှစ်ထိကိုခေါ်ထားတယ်ခေါ်ရပြီကျမကြီးပြုစုဆောင်ရှောက်မှုလေးလုပ်ပေးရပေါ့နော်ဟုတ်မမေတို့နဲ့ပြန်နေတဲ့နောက်ပိုင်းလဲကျမကြီးအဲ့လိုမျိုးအရင်ဆူဆူဝါဖြစ်တာမျိုးတွေပါညာဘာမှမရှိဒီခွဲစိတ်ထားနဲ့ပတ်သက်ပြီးတော့လည်းမရှိဘူး။အမွာကဘာတူလဲဆိုတာမတူသူများဒီရိုးရိုးအမွာရောင်မတူသေးရဲ့ကိုရီအမွာရင်ချင်းရင်ချင်းသာဆက်တာမတူဘူးကြိုက်တာအဲဟိုအစားစားကြိုက်တာရတော့တူတာပေါ့နော်ဒါပေမဲ့တချို့ဟိုဘာလဲစိတ်ပိုင်းဆိုင်ရာကာရက်တာပိုင်းဆိုင်ရာလေးရာမတူရအောင်တော်တော်ကွဲတယ်မလေးကစိတ်ပျော်တယ်စိတ်ရှိတယ်သူကကြောက်စိတ်ဆက်တယ်အဲစိတ်ဆက်တယ်ပြီးတော့တခုခုဆိုရင်မဟုတ်မခံတယ်ခေါင်းလဲမာသူကဟုတ်တိုင်ပင်ဖြစ်တာဆိုရင်လားအာသူလက်သူဝါသနာပါတဲ့အရာမျိုးလုပ်ချင်တယ်ဆိုညီမလုပ်ဘာဖြစ်ရောကိုကစူးစား권တော့ရှိရေလေအားကြောင့်သူဝါသနာပါတယ်ဆိုသူကကြောက်တော့ make up နဲ့ပတ်သက်တယ်ဆိုတာဝါသနာပါ make up လိမ့်နိုင်ပါတယ်အဲ့လိုမျိုးဝါသနာပါတယ်လေအဲအားကြောင့်နင်းဟိုဖြစ်မယ်ဆိုရင်ဖြစ်အောင်လုပ်ဒါလည်းအတတ်မွေးဝမ်းကြောင်းတစ်ခုပဲလေအားကြောင့်သူတယောက်နဲ့တယောက်အားပေးရဖို့ကိုလည်းကိုလုံးမဲ့ဥစ္စာသူ့ကိုပြောပြရခါကျရင်တက်ချင်တက်တင်တဲ့နေ့ပိုင်းတစ်ခုတက်ချင်တာမျိုးပါရင်ရှင်တက်ချင်တက်ပေါ့အချင်းကြီးပိုင်းတိုက်နေတာပဲရှိလားဆိုရှိရပါဘောနေနှစ်ယောက်တည်းဆိုတော့ဘာလို့ဒီမှာလေးရဲ့အချက်ကိုအချင်းကြီးတွေကိုလူလေးပြောပြပြီးအမတရားမတရားနေနဲ့ဘလို့ပြောပြီးလဲဆိုအဲ့လိုမျိုးထူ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 းရယ်လို့လေဟိုဗာလန်မပြောမပြောဒါပေမဲ့ကို့မှာလဲကို့ဦးနှောင်းနဲ့ကို့ဦးနှောင်းနဲ့ကိုရှိရယ်ဆိုတော့တေချာစဉ်းစားပြီးရွေးချယ်ပေါ့နော်အဓိကတော့ဟိုအဲကိုချင်းစာသိရှိရမယ်ပေါ့နော်ဒါစိတ်သဘောထားပြည့်ရသူဖြစ်ရပြီရှင်ဟုတ်ကျမ်းမာရေးနဲ့ထိမ့်သိဆောက်ဖြောက်ခဲ့တာဘလို့မျိုးရှိတယ်ဆိုတော့ကျမ်းမာရေးအနေနဲ့ကတော့အာညီမတို့ကိုအဲ16နှစ်ထိကိုစေယုံမှာပဲစေယုံကအဲဆံဝန်နေအတွက်သူတို့ပေးရတိုက်ခန်းရှိအဲ့အဲ့မှာပဲညီမတို့16နှစ်လုံးလုံးနေလာခဲ့ရတာနေလာခဲ့တာဟုတ်သူတို့အာမမေတို့မပေါဆံမရနေပေါ့ဘာလို့ဆိုတော့ကျမကြီးအတွက်ကိုစိတ်မချတဲ့အတွက်ကြောင့်သူတို့16နှစ်ထိကိုခေါ်ထားတယ်ခေါ်ထားပြီးကျမကြီးပြုစုဆောင်ရှောက်မှုလေးလုပ်ပေးရပေါ့နော်ဟုတ်မမေတို့နဲ့ပြန်နေတဲ့နောက်ပိုင်းလဲကျမကြီးအဲ့လိုမျိုးအရင်ဆူဆူဝါဖြစ်တာမျိုးတွေပါ냐ဘာမှမရှိဒီခွဲစိတ်ထားနဲ့ပတ်သက်ပြီးတော့လည်းမရှိဘူးမြေကန်ကောင်းတာပေါ့နော်ဟုတ်အဲ့ဒီတော့ကလည်းပြည့်စက်တရားဒီကုသသမီးရေလို့သဘောထားအောင်လို့အရင်ပြောကြတယ်အဲ့အဲ့ရောခံစားချက်ကသူတို့တွေကပြောကြတဲ့ပုံမှာဘယ်လိုလေးပြောတို့ဘူဘန်အဓိကအဲ့ခွဲစိတ်မှုအောင်မြင်နေဆိုတာလည်းလေသူတို့ရဲ့ပို့သားရဲ့မြေတားရဲ့ကြောင့်လည်းပါမြင်တည်လာအဲ့အဲ့အကြောင်းမို့လို့လည်းညီမတို့ဒီလိုခက်ခဲတဲ့ခွဲစိတ်မှုအောင်မြင်ခဲ့ရပါတော့ဟောအဲ့ဒီအတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ပြီဝမ်းသာပါတယ်ဝမ်းသာရယ်ဆိုတာလေသူတို့ဒီလိုမျိုးအခုချိန်ကြီးချစ်ပေးနေသေးတဲ့အတွက်ကြောင့်မို့လို့စိတ်ထဲမှာရှိနေသေးတဲ့အတွက်ကြောင့်မို့လို့ကျေးဇူးလည်းတင်ပြီးတော့ဝမ်းနဲ့ဝမ်းသာတယ်ဟုတ်ပြီပါဒီတော့ကိုယ်ပုံလေးကြီးတင်ရောဒီလိုမျိုးမြင်ပြီနဲ့တန်ကြည့်ကြလားလေကြည့်ပြတယ်ကြည့်ပြတယ်ငငယ်ရောနဲ့အခုနဲ့ဆိုရင်ငငယ်ရောအရင်ချစ်ဖို့ကောင်းတဲ့ဟိုပေါ့ကုန်မြင်တာဆေးဝါနေပြောမမေတို့နဲ့အတူပြန်နေလိုက်ရတဲ့အချိန်ကနည်းနည်းတော့ကွာဟသွားတာပေါ့နော်ကွာဟသွားဆိုတာလူနေထိုင်မှုပုံစံကွာဟသွားပေါ့ဒါပေမဲ့အဲ့ပုံမှာအရင်ကြီးတော့ feel မဖြစ်ပါဘူးဒီညာကြီးနေနေကျတော့ဘောလုံးကျတော့ဆက်ပြီးတော့ကျဆုံးတော့ကျောင်းဆက်မတက်ဘူးဆိုတော့လည်းညီမရွေးချယ်မှုပေါ့ကျောင်းဆက်တက်ပြီးတော့ဟုတ်ဆယ်တန်းတော့အောင်ဖြေခဲ့ဒါပေမဲ့ကျောင်းဆက်မတက်ဖြစ်ဘူးဘွဲမယူဖြစ်ဘူးပေါ့ဟိုဘွဲမယူဖြစ်ဘူးဆိုတာလည်းညီမစာကိုအရင်စိတ်ဝင်စားတာမဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီစာထက်ဆိုင်တခြားအခုညီမဒီလိုမျိုးလုပ်နေညီမစီးပွားရေးတော့စိတ်ဝင်စားတယ်အဲ့လိုမျိုးရောင်းတာဝယ်တာအဲ့လိုမျိုးစိတ်ဝင်စားတယ်မကူလည်း marketing လုပ်ခဲ့တာဟုတ်အဲ့အတွက်ကြောင့်အဲ့ဒါကိုစိတ်ဝင်စားပြီးဒီအခု handmade စိတ်ဝင်စားတယ်ညီမတို့အခုချိန်ထိအားပေးနေတဲ့ချစ်ခင်တွေပြည်သက်တွေအဲရှိနေတဲ့အတွက်လည်းအတိုင်းမသိဝမ်းသာပါတယ်ပြီးတော့အဲကျမချမ်းသာကြပါစေလို့ဒီနေ့ကနေပြီးတော့ဆုတောင်းမေတ္တာပို့တာပါတယ်ရှင်ကျေးဇူးတင်ပါတယ်